ရုတ်နိုင်ငံစီချွန်ပြည်နယ်မှာရှိတဲ့နိုင်ငံပိုင်ပန်နာထိန်းသိမ်းစောက်ရှောက်ရေးစင်တာကပန်နာရီရဲ့အညစ်အကြေးကိုတရှူးစက်ကူအဖြစ်ပြောင်းလဲထုတ်လုပ်ဖို့ကုမ္ပဏီတစ်ခုနဲ့စာချုပ်ချုပ်ဆိုထားတယ်လို့သိရပါတယ်။ချန်တူးရှန်ပေါင်သတင်းစာဖော်ပြချက်မှာတော့၎င်းကုမ္ပဏီကပန်နာရီဆွန့်ထုတ်လိုက်တဲ့အမြင်တက်များစွာပါတဲ့မစင်ကိုတရှူးဖြစ်အောင်ပြောင်းလဲထုတ်လုပ်မှာဖြစ်တယ်လို့ဆိုပါတယ်။အရွေရောက်ပြီးပန်နာတကောင်ကနေ့စဉ်ထုတ်လုပ်တဲ့အညစ်အကြေးဟာ30ကီလိုဂရမ်ကျော်ရှိပြီးသူတို့မစားဖြစ်တဲ့ဝါးရီနဲ့ထွေးထုတ်တဲ့အရာတွေအပါအဝင်နောက်ထပ်အညစ်အကြေး50ကီလိုဂရမ်လောက်လည်းထွက်ရှိရလို့သိရပါတယ်။ဒီဇင်ဘာလ18ရက်နေ့မှာပန်နာထိန်းသိမ်းရေးသုတေသနစင်တာနဲ့စီချွန်ဆက်ကူကုမ္ပဏီတို့ချုပ်ဆိုလိုက်တဲ့သဘောတူစာချုပ်အရပန်နာအညစ်အကြေးနဲ့အခြားဆုံးဖြတ်ပစ္စည်းတွေကိုကုမ္ပဏီကအပတ်စဉ်သိမ်းယူပြီးပြုတ်တာပိုးတတ်တာအမြင်ထုတ်တာစတဲ့အစင်ပေါင်း60ပေါင်နဲ့ recycle နည်းနဲ့စက်ကူအဖြစ်ပြန်လည်ထုတ်လုပ်သွားမယ်လို့ဆိုပါတယ်။ရခင်ကတော့အဲ့ဒီအညစ်အကြေးတွေကိုပန်နာထိန်းသိမ်းစင်တာကဆွန့်ပစ်ပြီးမပြည့်ရင်လည်းမြေဩဇာအနေနဲ့အသုံးပြုတယ်လို့သိရပါတယ်။ကုမ္ပဏီရဲ့ဥက္ကဋ္ဌဖြစ်သူရန်ချောင်းလင်အဆိုမှာတော့ပန်နာဆွန့်ပစ်ပစ္စည်းတွေကိုတရှူးစက်ကူလေးအိမ်သာသုံးစက်ကူတွေအဖြစ်ထုတ်လုပ်ပြီးပန်နာပူးနမည်နဲ့ဈေးကွက်မှာရောင်းချသွားမှာဖြစ်ကတရှူးတစ်ပုဒ်ကို43ယွမ်ကျသိမ်းမယ်လို့ဆိုပါတယ်။